ရွှေဖန်ရဲ့တရားချစ်ခင်ဒူရဇင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုတာဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင့်ချောင်းတစေတစောင်းတရားတော်အပိုင်း130တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစေတစောင်းဘဝဖြောင့်ချောင်းတစေတစောင်းလို့အမိပေးပြီးတော့ပြောခဲ့တာပေါ့လေဟောတယ်လို့မဟုတ်ပါဘူးယဟန်တန်ကပြောတော့ဟောတယ်လို့ပြောလဲရတာပေါ့ကိုဘဝအကြောင်းလေးကိုပြန်ပြောပြရင်းနဲ့ဘဝမှာဖြစ်ခဲ့တွေ့ခဲ့ကြုံခဲ့တာတွေကိုဘယ်တော့မှဘလို့စိတ်ထားပြီးကိုဘဝဘလို့လေးဖြောင့်နေဆိုတာမျိုးဘဟုတုတ္တတော်၎င်းအတိညာတော်၎င်းတစ်ခုခုပေါ်လေးဒီအတွေ့အကြုံပေါ်မူတည်ပြီးတော့ရလာတာလေးတွေကိုပြောပြပေးတာတယောက်နဲ့တယောက်ကလူချင်းလည်းမတူဘူးစိတ်ချင်းလည်းမတူဘူးနေရာဒေသချင်းလည်းမတူမိဘချင်းလည်းမတူအတိုင်းဝိုင်းပတ်ဝန်းကျင်ချင်းမတူတော့တွေ့ရကြုံရတာချင်းတူမှာမဟုတ်ပါဘူးဒါပေမဲ့လို့ကြုံလာရတဲ့အကြောင်းပေါ်မူတည်ပြီးတော့ဘဝချင်းမတူပေမဲ့ဘဝအတိတ်ပဲချင်းတော့တူကြမှာတူရမှာဘဝမှာကြာရအလုပ်တွေလုပ်ကြလို့အလုပ်မျိုးစုံတစ်ခုနဲ့တစ်ခုမတူပေမဲ့အလုပ်ဆိုတာလည်းတူကြမှာအဲ့ဒါလို့တူတာလေးတွေထိသဘောပေါက်စီချင်တာပေါ့ဒါကိုဆန္ဒပါသဘောပေါက်တဲ့လူလည်းပေါက်မှာမပေါက်တဲ့လူလည်းမပေါက်ဘူးဘုံမလို့ကိုအကြောင်းကိုပြောရရင်ဟိုဆယ်တန်းအောင်လို့အင်ဂျင်နီယာအကြောင်းတက်တော့လဲပဲအဲ့အိမ်လုပ်ငန်းတွေကလုပ်နေရတာဆယ်တန်းမအောင်ခင်ငါးတန်း6တန်း9တန်း10တန်းကလေးကလည်းပဲအိမ်လုပ်တွေလုပ်နေရအိမ်လုပ်ဆိုတာဟိုထမင်းချက်ခင်ချက်အဝတ်လျှော်ရေခတ်ဒီလိုမျိုးကိုတင်ပြောတာမဟုတ်ဘူးဒါတွေလည်းလောက်ရတာအိမ်လို့ဆိုတာကိုအဓိကထားရင်ဝင်ငွေဝင်တဲ့အိမ်လို့ဘာအလုပ်ရှိတော့ဘူးဆိုတော့ဝက်ကတ်လောက်ကြာဝါးနဲ့ပတ်သက်ပြီးတော့ဖုံဖုံလို့လောက်ကြာဝက်ကတ်ဆိုတော့ဒီတောင်ငူရဲ့ဒီအောက်ပိုင်းလောက်ဆိုရင်ဝက်ကတ်ကမရှိကြဘူးတောင်ငူရဲ့အထက်ပိုင်းလောက်ဆိုမိထီလာတို့ဘာလို့လဲရှိတယ်လို့ဝက်ကတ်မိုးကြတယ်ပြမနာထီကိုရှိတယ်နဲ့တူတယ်ဝကမိုးတော့ခုခေတော်လည်းသွတ်တွေမိုးကုန်ပါပြီဒါပေမဲ့တခုတော့ရှိတယ်သွတ်တွေကမျက်နှာချက်မပါရင်ဒါအပူတာရန်သူလူနဲ့မကြိုက်ဘူးပေါ့လေဝကကြတော့မျက်နှာချက်မပါလည်းပဲသူ့ကြီးပဲထားလို့ရအရင်ကတော့နွမ်းပါတဲ့သူကဝကမိုးပြည့်စုံတဲ့သူကသွတ်မိုးလို့မျက်နှာချက်ထည့်နေတာခုတော့လည်းဝါရီရဲ့ဈေးကြီးကုန်တော့အဲ့ဒီလုပ်ငန်းကတိတ်မရှိတော့ဘူးတမ်းလေးအဖေမုန်းတို့အိမ်မှာငယ်တုန်းကဆိုရင်ဝကလုပ်ငန်းဟာဟိုအင်းဝတရဦးအင်းဝပေါ့လေဆင်ကျုံအရိယဒေါတင်မြာကြီးတို့ဘာတို့အများကြီးဥကြောက်တို့ဥကြော်လွင်ပေါ့လေအဲသူတို့တွေအများကြီးပါပဲနာမည်တွေတော့မေ့ကုန်လူတွေ20အစိတ်30အိမ်မှာအလုံးလာလောက်ချက်ဖုံဖုံတို့တီတီလေးတွေပေါ့အဲတုန်းကနှစ်တန်း3တန်း4တန်းလေးတွေနောက်5တန်း6တန်းလောက်ကြာတော့အစည်းပွားရေးအဆင်မပြေဖြစ်လာတော့အဲ့မှန်ဝကတ်ကိုကိုယ်တိုင်ခုတ်လာအဝကတ်ဆိုတာကဝကတ်လို့သာအဓိကထားပြောတာထယံဆိုရင်ပို့သိတယ်လူတွေဝါထယံပေါ့ဝါထယံဆိုရင်လူပို့သိဝကကအိမ်မိုးတာထယံကအိမ်ကာတာဒါပြင်ရှိသေးတယ်အိမ်သာကွေတို့အိမ်သာချင်းထဲမှာထားတာနိအိမ်သာကွေဆိုတာရှိသေးတယ်ဒီနာလေးမှာတော့အိမ်သာကွေရက်ထားကြတာသူကလွာပြီးမှရက်ထားတော့ဩဘလောက်ခံမှာမို့လို့ဘုံဘုံတော့ကအဲ့လိုမဟုတ်ဘူးအိမ်သာကွေလည်းခိုင်ခိုင်ခန်းခန်းလုတ်ပြီးတယ်အလုတ်လုတ်ရင်တော့ဖုံဖုံတို့ကတီချာလည်းလုတ်တယ်စေတနာပါပါလည်းလုတ်ပြီးတာပေါ့လေအဲနောက်ထယံဆိုရင်တော့အမျိုးမျိုးရှိထယံဆိုရင်နှလွာတဲ့လွာတယ်ဝါးကိုနှလွာတဲ့လွာပြီးတော့ရက်တဲ့ထယံရှိသုံးလွာလေးလွာရသမျှလွာပြီးတော့မှရက်တဲ့ထယံရှိတယ်အဲ့ဒါလိုမျိုးရှိပါတယ်လုတ်ရတာကတော့လွာစရာကိုမလိုဘဲနဲ့ပဲကုတ်ကလေးနဲ့ပောက်ပြီးတော့ပဲအိမ်ဝင်းတရံနေပါလုတ်အိမ်ဝင်းတရံနေပါလို့ပါပြောရင်တော့ငယ်တော့ကစိတ်နဲ့ပြန်ပြောရင်တော့တမျိုးပြောရမှာခုစိတ်နဲ့ပြောရင်တော့တမျိုးပြောရမှာငယ်တော့ကစိတ်နဲ့ပြောရင်တော့ငါးကြီးပဲလောက်ရတယ်လို့တစ်ချက်တစ်ချက်တစ်ခါတလေဖြစ်တယ်ခုစိတ်နဲ့ပြောရင်တော့ငါးကြီးပဲလောက်ခဲ့ရတဲ့အလုတ်ကိုကကို့အတွက်ဒီလိုပြန်ပြောလို့ရတယ်ကို့အတွက်အတွေ့အကြုံဘဟုတ္တတနေရတယ်ကို့အတွက်အကျိုးရှိတယ်ပေါ့အဲဆိုပါစို့ဝကတ်ဆိုပါစို့ဝကဆိုရင်ဖုံဖုံတို့စလောက်ခံစားကဝလုံးတလုံးတွေ့ဘူးမှာပါ12တောင်13တောင်ဝလုံးခုတော့လဲဝါးရီတိုးကုန်ရအောင်လားမသိ
ဘုံဘုံငယ်တော့ငါတော့မှာ73တောင်14တောင်ကနေ12တောင်16တောင်ဖြစ်လာ13တောင်17တောင်ကနေနောက်6တောင်လောက်ပဲဖြစ်တော့15ပြီလောက်ပဲရှိတော့တော့ဝါကဒါလည်းဟိုကဝါခုတ်တဲ့ဘုံမူတီနာဟိုတော်ရဝါခုတ်ချတယ်ဝါဖောင်သမားလေးအင်းနောက်ကြမှာအဲ့ဒီဝါခုတ်တာတို့တစ်ခုတ်တာတို့တစ်ဖောင်ဝါဖောင်မျိုးလာလေပြောပြအောင်အဲ့တော့ဝါဆိုတာတော့ဝါတလုံးတလုံးတလုံးနှစ်ဖားလေးတွေဖောက်ပြီးတော့ဒီဒံလေးနဲ့ဒီတပ
ယ်ပြစ်ထပ်လိုက်ရင်တစည်းလို့ခေါ်တယ်အဲ့တော့ဝါးနဲ့ပဲပြန်စည်းတာဝါးကျိုးနဲ့ပဲပြန်စည်းတာဒါတော့အဲ့ဒီဝါးဖောင်ချတာတတ်တတ်ပြောပြမှာဝါးဖောင်တစ်ဖောင်ချတာအဲ့ဒီဝါးတစည်းရောက်လာပြီဆိုရင်ဖုံဖုံတို့ငယ်တော့ဝါးတစ်လုံးမြင်ဘူးပါတယ်ဝါးဝါးကိုအရင်နဲ့အဖျားစာဆိုရှိတယ်တစ်အဖျားဝါအရင်ဘာကိုပြောတာတုံးဆိုတော့တစ်ဆက်မှတစ်ခွဲတော့မယ်ဆိုရင်အဖျားကစာထိုးပါအဲဝါခွဲတော့မယ်ဆိုရင်အရင်ကစာထိုးအရင်ကနေပြီးတော့ဖုံဖုံတို့ဒီကခွဲ၄စိတ်ဆို၄စိတ်ပေါ့လေ၃စိတ်ဆို၃စိတ်ဝါအသေးကြီးပေါ့တည်ပြီးတော့အဲ့လိုခွဲခွဲလိုက်ပြီးတော့မှဒီဝက်ကတ်နွားဖို့ရတဲ့တလောင်းလောက်တလမကွက်နှလမသုံးလမလောက်အချမ်းချမ်းလိုက်ချမ်းပြတော့ဖုံဖုံတို့ငယ်တုန်းကတော့အဲ့ဒီဖြတ်တဲ့ဟာလွှားတယ်မပေါ်သေးဘူးလေတော့ဝါဖြတ်တဲ့လွှားဆိုတာရှိတယ်အဲ့ဒါတွေမပေါ်ခင်တုန်းကတော့ဒေါလောင်းလောက်ရှိတဲ့ဓမ္မအပြားကြီးနဲ့လေဒါဘိုင်းစီဖြတ်ရတာအိုးတွတ်ကြည့်ပေါ့အားရှိအောင်မှာ6တန်း9တန်းရှိသေးတာဒီအလုပ်လုပ်ရတာဝါတွေဖြတ်ဒီဟာကြီးဖြတ်ခုတ်ဖို့မလွယ်ဘူးလေမဆိုရင်တော့ခုတ်လို့လွယ်တယ်6ရင်တော့တိတ်မလွယ်ဘူးဆိုရင်တစ်ချက်တည်းနဲ့ခုတ်လို့ပြတ်တယ်6ရင်နှခါ3ခါတော့ခုတ်ရတာပေါ့အဲ့အဲ့ဒါလိုမျိုးလုပ်ခဲ့ရနေနောက်ကြတော့ဒီဝါးကိုဒီလိုခွဲပြီးတော့မှဓာတ်နဲ့မဖြတ်တော့အပိုင်းအပိုင်းလေးတွေဘုံမလို့တော့ငါတော့14လက်မှနောက်တစ်ဖြည်းဖြည်းနဲ့ဘာဖြစ်ကုန်73လက်မကွဲအကျဲနောက်ကျတော့73လက်မှတိုးတိုးကုန်များခုတော့တပေးလောက်ပဲလုံးကြလားမသိပါဘူးဝက်ကတ်လေးလည်းသိချာမသိတော့ဘူးအဲ့ဒီဘက်တော့ဘုံမလို့တော့14လက်မှ14လက်မှဖြတ်အဲ့လိုဒီဒီရစ်တဲ့ဟာပေါ့လေဝက်ကတ်ပြန်လားဝက်ကတ်မြင်ဘူးမှရဖြားတယ်လွန်နဲ့ဖြတ်ဖြတ်ပြီးတော့လွန်ဖြတ်ပြီးလို့ရှင်ခက်တာကလွန်ဖြတ်ပါများတော့တုံးတော့တုံးတော့လွှသွေးဆိုဘယ်သူပဲသွေးရတယ်ဖုံဖုံမဲ့သွေးရတစည်းနဲ့သွေးရတာပေါ့အဖြတ်ပြန်တော့လည်းပဲဖြတ်ပြန်များတော့ဒီဖေလုတ်ထားတယ်ဒီဒီခက်ကြဲကြဲလေးတွေခက်ဆောင်းဆောင်းလေးလုတ်ထားတာကကြာတော့လည်းပြန်စီသွားညက်ပြန်ဘယ်သူကဖေလုတ်ရဖုံဖုံမဲ့ဖေပေါ်啊အဲ့လွန်လေးဖေပေးပါအောင်ဆိုကိုပဲကိုလုတ်ကိုမလုတ်အောင်ဟိုလူကလွန်လေးဖယ်ပေးအောင်ဒီလူကလွန်လေးသွေးပေးအောင်အဲ့တုန်းကတော့တခါတလေစိတ်ညစ်တယ်လीအမှန်တိုင်းပြောတယ်ဒါပေမဲ့ခုကျတော့ပြန်ပြောတာဟိုလုတ်ခဲ့ရတဲ့ကုသိုလ်လည်းရှိတယ်သူများစိတ်ချမ်းသာအောင်လုပ်ရတော့နွားပြန်တော့လည်းပဲဒါအရင်တခါလည်းပြောဘူးပါလေဝါကိုခွဲပြီးတော့နွားတာဟိုပြောချင်တာကတော့ဝကတ်ကိုပြောရင်ဝါဆိုတာအထူပါရှိတာထူတာကိုလွာမှများများထွက်တာပေါ့လွာတဲ့အဖက်ပါပါသွားလွှာရင်နှစ်လွှာလောက်နဲ့ပြီးသွားမှာသုံးလွှာလောက်နဲ့ပြီးသွားထူးထူးလွှာရင်၃လေး၅လွှာရတယ်နိအဲ့တော့ဝါးကိုကြည့်လိုက်လို့ရှိရင်ဒီအဖျားကပါတယ်ဆိုရင်အဖျားကိုအတိုင်ကြီးယူလိုက်တယ်၆တောင်ပေါ့ကိုးပြီအရင်ပိုင်းထူတဲ့ဟာကြပါပါလေအဖောက်တွေယူတာပေါ့လေရက်ကရက်တယ်လို့ဆိုအဲအဲ့ဒါလေးအလွှာလေးလွှာအဓိကကအဲ့ဒါဒီဝါရောက်လာလို့ရှင်အတိုင်ယူမလားအဖောက်ယူမလားအထူကြီးကိုအတိုင်ယူထားပြီးတော့ပါတာကိုလွှာတဲ့ဟာယူဘလို့မှဝက်ကတ်ကမထွက်တော့ဘူးလေအဲအဲ့ဒါတွေကြတော့ဖုံဖုံတို့ကအဲ့ဒါတွေဖြတ်ပေးတာကြတော့အဲ့ဒါဂယူဆိုင်လောက်ပြီနောက်တစ်ခုထရံဝါထရံနောက်ကြုံရင်ပြောပြမှာဝါထရံဟုတ်တယ်အခုမှပြောရင်ပြောရင်နဲ့ပုံပေါ်လာဝါထရံကိုကရက်နေဝယ်မဲ့လူကရောက်နောက်ကမှားထားတဲ့သူကမပြီးသေးဘူးလားမပြီးသေးဘူးလားနဲ့တခါနေဟာဆိုတခါတလေကြတော့တလောက်ပင်မန်းဟိုအလုတ်ကအလုတ်ဖြစ်တာ哦အဲဝါရီရံလည်းအလုတ်လွားဘုံမုံတို့ဝါဆိုရင်လည်းဒီလို15ပြီလောက်ရှိတဲ့ဟာဒီနားကနေနောက်ဖျားကနေအရင်ကနေပိတ်ကုတ်ကလေးနဲ့ခွတ်ဆိုချနည်းနည်းလေးလာပြီဓာလေးနဲ့များကလလိုက်ဖြောင်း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 ဆိုအကုန်ဝါရီရံကိုယ်ထွက်သွားတာပေါ့အဲအလုတ်တစ်ခုလုတ်ရင်တည်တည်ချာချာလုတ်တယ်ပေါ့လေတည်တည်ချာချာလုတ်ရင်လုတ်တတ်အောင်သင်နေပေါ့နော်ဝါရီရံဆိုရင်လည်းဖုံဖုံမဲ့ရက်တာဝါရီရံကြတော့နွားတာတားခက်တာရှိလိုက်ကြီးတလုံးလုံးနွားတာ哦အဲ့လိုတလုံးလုံးချမ်းပြီးနွားကြရတယ်အဲ့ဒါကြတော့ဂျန်နဲ့ညီကိုတွေသိပ်မလို့ဘူးဖုံဖုံမဲ့လောက်ရတခါလေတငယ်ချင်းနေရာဟာဘယ်သွားမဲ့ဘာညာចောင်းပိတ်ရက်လာကိုကဘာလုပ်နေလို့ဆိုဝါထရံနွားနေတော့
ပဲကောင်းကြိုက်ပြီးတော့နွားတာဟောချာနှုတ်အလုတ်ကူတော့ဝါဒနာပါပါတယ်တက်လဲတက်ချင်တယ်တိလဲတိချင်တယ်အဲဝါဒရံနွားတယ်တခါလေကြတော့ဝါကိုကြည့်လိုက်တယ်ကြည့်လိုက်ပြီးတော့ဝါဒရံလုတ်လို့ရမယ့်ဟာကိုဝါဒရံဦးစားပေးရတယ်သူကဖြောင်းနေမှာကောင်းတာဟောဝါတိုင်တိုင်အတိုင်ကြရင်လည်းဖြောင်းနေမှာကောင်းကောက်တာတွေကြတော့ကိစ္စမရှိဘူးလေဒီတူတူလေးတွေအဖောက်လေးတွေကြအတချို့ဝါရှိတယ်တချို့ဝါကြတော့တချို့ဝါကြတော့အင်ကာတဲ့ထရန်လုံးလို့ရတယ်တချို့ကြတော့မရတော့ဘူးတိတ်နဲ့နဲ့ဆွေးတဲ့ဟာကြတော့ခြံဝင်းခတ်တဲ့ဝင်းတရန်လုံးရတယ်ဖုံဖုံဒီဝါလုံးငန်းနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တယ်လို့ပြောရင်ဟိုသူများယုံကြည်မှယုံမှာလေအလုပ်တစ်ခုကိုလုပ်ရင်ကျွမ်းကျွမ်းကျင်ကျင်ပဲတတ်အောင်လုပ်တယ်ဟိုကျွမ်းတယ်ပေါ့လေဖုံဖုံတို့ဆိုတော့ပြောပြီးဝါတစည်းအဲ့တော့ပတ်စံဘလောက်ပေးရလဲဆိုတော့ဝကတစ်ချက်ကိုတစ်ချက်ပဲရောင်းမှာဝါတစည်းကို80 60 80ပေးရတခါလေ40 50ပေးရအဲ့တော့ဝါတစည်းကိုကြည့်လိုက်တာနဲ့ရေထဲမှာလေဝါပေါင်ကြီးတမျိုးချလာအဲ့ဒီထက်ကိုဝယ်ပြီးဆိုရင်တစည်းစီတစည်းစီဝယ်တာတစည်းစီတစည်းစီရှိတဲ့ဟာကို10စည်းဝယ်တဲ့အစည်း100ဝယ်တဲ့တစ်ဖောင်လုံးဝယ်တဲ့ဝယ်တာဝယ်ပြီးတော့မမ့်ပြီးသေးတယ်အဲ့ဒီဝယ်တဲ့နေရာမှာလဲဖုံဖုံမဲ့အဓိကကြာဒီဝါးစည်းပေါ်မှာသောသောပြောခဲ့ပြီးပြီလေဒီလိုဝါး10လုံးကိုတတိတိထားတယ်လေတပြည့်အဲ့ဒါမျိုး10ပြည့်ထပ်ပြီးစီးထားတယ်နောက်ကျတော့တချို့လူတွေက6ပြည့်တဲ့အထက်လေခိုင်းတချို့လူတွေ10လုံးမစီဘူးပါနဲ့6လုံးပဲစီးတယ်အဲ့လူတွေလှုပ်လာကြတာအဲ့တော့ဖုံဖုံတို့အလုတ်လှုပ်လာတော့ကျွမ်းကျင်စိတ်ဝင်စားတော့ဒီဝါးစည်းပေါ်တက်နေလိုက်တာ ਨੇ ဒါဘယ်နှလုံးပါတယ်ဆိုတော့သိလာဘယ်နှလုံးပါတယ်ဆိုတော့သိလာတော့မမိသေးတယ်အမေရရအဓိကတော့အကြည်ရပေါ့ခုရှိပါတယ်အဖွားဆိုတာဟုတ်မြောက်ဖက်မှနေတာအဖွားအကုန်လုံးကဝါးဝယ်ရင်ဖုံဖုံမဲဝယ်ရတယ်ဆိုတော့ဝါးတစ်စည်းကိုတရားနဲ့ဝယ်တယ်ဆိုပါဆိုဝကတ်က100ထွက်တယ်ဆိုလောက်ခါတော့ရှုံးသေးတယ်လीဝကတ်ဘယ်လောက်ထွက်မလဲဝကတ်200ထွက်ရင်လောက်ခါဖယ်လိုက်ကျန်တာဆိုပြီးရောမဝါရစည်းကိုဘလောက်ထွက်တယ်လဲဆိုတာအစဖုံဖုံကတက်နေလိုက်တာနဲ့သိတယ်တက်နေလိုက်တာနဲ့သိမှာပေါ့ဝါအကျော်လည်းသိတယ်အသားလည်းသိတယ်နောက်ပြီးတော့အထူပါလည်းသိတယ်နောက်တော့ပါရင်တိုင်လုံးမယ်ထူရင်ဝကတ်လုံးမယ်အာဒီဝါကတော့ဟေးဝင်းတရံလုံးမယ်ဝင်းတရံလုံးရင်ဘယ်စည်းဆိုတာအကုန်လုံးသိတယ်ဟိုကျွမ်းကျင်တော့ဘာလို့ဒါလေးပြောပြတာရောဆိုရင်ဝကတ်လုပ်ငန်းကိုတကယ်တည်တည်ချာချာလှုပ်လာကင်လာတော့စိတ်ပန်လက်ပန်နဲ့ပညာရက်တစ်ခုအနေနဲ့တည်ချာလှုပ်လာတော့ဝါးတစည်းကိုဘယ်စည်းနဲ့ဝယ်ရမယ်ဆိုတာသိတယ်ဒီဝါးတစည်းထဲမှာအဖျားကဘာသုံးမယ်အရင်ကဘာသုံးမယ်ဘယ်ဝါးကဘာသုံးမယ်ထရန်ရက်လို့ရတယ်အိမ်သာချင်းခွေလို့ရတယ်ဒီဝါးတွေကအိမ်သာချင်းခွေရမှာအိမ်သာချင်းခွေတယ်ဆိုသိတ်မကောင်းတာနဲ့ခွေတာပေါ့ဒီဝါးတွေကဝါးတရံဝင်းတရံခတ်ရမှာဒီဝါးတွေကတော့အိမ်ကန်နဲ့အင်ကာတဲ့ထရန်လောက်ရမှာဒီကဝါးတွေကတော့မျက်နှာကျက်ထရန်လောက်ရမှာလို့အလူလူသိလာတယ်ပြောချင်တာကတော့ဝါးတစည်းမြင်လိုက်တာနဲ့ဘာအသုံးချရမယ်ဆိုတာသိလာတယ်ထူတာကိုထူတဲ့နေရာသုံးတယ်ပါတာကိုပါတဲ့နေရာသုံးတယ်အဖုံဖုံဘဝဖြောင်းနေဆိုတာအဲ့ဒါပဲပြောရမှာပေါ့လေငယ်ကလေးကဝါးကျွမ်းကျင်တော့ဝါးတစည်းကြည့်လိုက်တာနဲ့ဘယ်ဝါးကိုဘယ်နေရာသုံးရမယ်မျက်မယ်ရှုံးမယ်သိတယ်အခုဒါလေးပြန်ပြောလာတော့အခုဒါတွေအကုန်လုံးကြည့်လိုက်ဝါးစည်းတွေလိုပဲမြင်တယ်ဘသူကထူတယ်လဲဘသူကပါတယ်လဲဘသူကနည်းနည်းဆွေးပြီလဲဘသူကလက်လက်ဆက်ဆက်လဲဘသူကတော့မျက်နှာချက်တက်လို့ရတယ်ဘသူကတော့အိမ်သာချင်းလုံးမယ်ဘသူကတော့ဝင်းတရံကာမယ်လို့အခုဘလို့ပြောမလဲဒီအကြောင်းပြောနေရင်ဒီလူတွေကိုကြည့်လိုက်တာနဲ့ဝါးစည်းမြင်တယ်လို့မြင်နေဒီဝါးစည်းကိုကိုယ်ဝယ်လိုက်ရင်ငါဘလို့ရင်းရမယ်ဘလောက်မြတ်မယ်သိတယ်သိတယ်ဝါစည်းကိုဝါစည်းကိုသိတယ်လို့ပဲလူတွေကိုကြည့်ရင်လည်းပဲဒီဝကခုတ်တဲ့အလုတ်ကိုဝါထရံရက်တဲ့အလုတ်ကိုဟိုကျွမ်းကျင်လာတော့ကြည့်လိုက်တာနဲ့သိတယ်တခါလေဒီဝါစည်းတွေကဘာလို့တော့နှွေကာလကြိုက်စွန်တို့လေတကုံတို့လှုပ်တယ်စွန်ဆိုတာသိတဲ့အတိုင်း4000ဆယ်ပြားစီဆန်းဆန်းဟိုခတ်ဆောင်ဆောင်လေးလီတဲ့ဟာလေးအဲ့ဒါဆိုလေတကုံကြတော့အဲ့လိုမဟုတ်ငှက်ရုပ်ကလေးလို့အဲ့ဒီငရုပ်ကလေးလိုကြတော့ဂိုင်းဂိုင်းလောက်ရတဲ့ဝါးလေးတွေရှိတယ်။က
ကင်ပြန်တက်မဲ့စွန်ရုပ်လောက်ရမဲ့ဟာမျိုးငှက်ကလေးလိုပုံစံချအောင်လောက်ရမဲ့ဝါးကြတော့ဘယ်ဝါးမှရတယ်ဆိုတာသိတယ်အဲ့တော့ဒီဝါးကအိမ်သာချင်းနဲ့ခြားရမလားအိမ်သာဂွေလောက်ရမလားဒီဝါးကဝင်းတရံလောက်ရမလားဒီဝါးကထရံလောက်ရမလားဒီဝါးကဝကလောက်ရမလားဒီဝါးကမျက်နှာချက်လောက်ရမလားအိုးဒီဝါးကမြင်းမြင်းလေးတစ်ခုစီတက်ပြီးတော့စွန်ရဲ့ဟိုဂိုင်းလေးတွေလောက်ရမလားနောက်ဆုံးခွဲဒါလေးကိုပေပြီးထင်းဆိုင်ပြရမလားစသည်တယ်ဝါဝါကိုပြောတာပါအခုခေတ်ပေါ်နေကြတယ် management စီမံခန့်ခွဲမှု MBA တို့ဘာတို့ပေါ့ဒါသူပညာနဲ့သူဟုတ်မှာပါသူနိုင်ငံတကာမှာဖုံဖုံတို့နိုင်ငံတကာမှာသုံးတဲ့ဝေါ်ဟာရစကလုံးတောင်ကြွားခြင်းကြွားမယ်ဖုံဖုံတို့ဖျားခေါ်တဲ့ထေက management လောက်တော့ဘယ်လိုမှမဆိုဖုံဖုံတို့ကိုဘွားမှာတွေးခဲ့ကြုံခဲ့တာတွေကိုတကယ်လုပ်ငန်းကျွမ်းကျင်တကယ်လုပ်ငန်းကိုစိတ်ဝင်စားပြီးတော့ဒီဝါရစီလုံးကို management လုပ်တတ်မှာတော့ manage လုပ်တတ်မှာတော့အဖွဲ့အစည်းကတော့ဘာမှပြင်းမှန်းစရာမလိုတော့ဝါတစ်ခုလုံးကိုလည်းဝါရစီလုံးကိုလည်း management လုပ်တတ်တယ်ဆိုရင်ကိုဘွားရဲ့ကိုအချိန်တွေကိုလည်း management လုပ်တတ်တယ်ဒီအချိန်ကမျက်နှာသိရမယ့်အချိန်ဒီချင်းကစာကြည့်ရမယ့်အချိန်ဒီချင်းကကစားရမယ့်အချိန်ဒီချင်းကစားရမယ့်အချိန်ဒီချင်းကလူကြီးသူမတွေနဲ့စကားပြောရမယ့်အချိန်ဒီချင်းကတငယ်ချင်းတွေနဲ့ကစားရမယ့်အချိန်ကို့အချိန်ကိုလည်းကို့ဟာကိုစီမံခန့်ခွဲတတ်လာအဲ့တော့ကို့အလုပ်တစ်ခုလုပ်လို့ရှိရင်အဲ့လိုမျိုးဝါရစီကြည့်ယုံနဲ့ရှုံးမဲ့မြတ်မယ်သိသလားကို့တနေ့တာအတွက်ကိုရှုံးနေမြတ်တယ်ကိုသိသလားကို့အဖွဲ့အစည်းကြီးအတွက်ကိုရှုံးနေမြတ်တယ်ကိုသိသလားဖုံဖုံတို့ကဝါရစီတက်နေလိုက်တာနဲ့ဘယ်နှလုံးပါတယ်ဘယ်ဈေးနဲ့သာဝင်ဘယ်လောက်မြတ်မယ်စီသိမကွာဘူးမကွာဘူးအဲ့တော့ဝါရစီကိုတရာဆိုရင်ဖုံဖုံတို့ဒါ150 160ပတ်စံဝင်မယ်လောက်ခါကဘယ်လောက်ဖယ်လိုက်ရင်အဲဒဇီးကို20မြတ်တယ်အစိမ့်မြတ်တယ်အဲ့လောက်ထိသိဖုံဖုံသာတကယ်မှန်းပြီးဝယ်လို့ကတော့တစ်ချက်နှစ်ချက်အပြည့်မလွယ်ဘယ်ဟာလဲစီမံခန့်ခွဲမှုဆိုတာစီမံခန့်ခွဲမှုပညာကိုဘယ်လိုသင်ပါလဲဘယ်ဟာကိုဘလို့တတ်အောင်သင်ပါလဲဘယ်နည်းတွေကကောင်းတာလဲဆိုရင်ဖုံဖုံတို့အခုပြောသလိုဆိုရင်ဘယ်အလုပ်ဖြစ်ဖြစ်စိတ်ပါလက်ပါလုံးကြွန့်ကြင်ကြင်လုံးအဲ့ဒီထဲမှာဒါဒီလိုဒါဒီလိုဆိုရင်နောက်ဆုံးထမင်းဟင်းချက်တာလဲစီမံခန့်ခွဲမှုပါဒီဒီဝါလောက်တာနေမှာမဟုတ်ဘူးလေကိုယ်အလုပ်တစ်ခုလုပ်ဘယ်အလုပ်လုပ်လို့ကိုယ်ကစီမံခန့်ခွဲတတ်လာရင်လူအဖွဲ့စည်းလဲစီမံခန့်ခွဲတတ်လာတယ်သိလာတယ်ဗောမျက်စိလေးစွေတောင်ကြည့်စရာမလိုတစ်စီတစ်စောင်းလေးကြည့်လိုက်တာနဲ့ကိုဒါကမျက်နှာချက်တက်ရမယ်ဟာဒါအိမ်သာဂွေတဲ့ထည့်ရမယ်ဟာဒါကဝင်းတရံကာရမယ်ဟာနောက်ဆုံးဒါအိမ်သာသုံးရမယ်ဟာအကုန်လုံးအကုန်လုံးခွဲတည်သွားတယ်မီးဆိုင်ပြရမယ်ဟာလေးလည်းရှိတချို့ဝမ်းမှာအမျက်တွေအိုးဓာတ်တောင်ပဲ့လောက်အောင်ထိအမျက်တွေပိုင်ဒါလေးကိုဖြတ်ပြီးတော့မလုပ်အောင်ထင်းဆိုင်ပြရတာပေါ့လူလောကမှာလည်းအဲ့လိုပါပဲထင်းဆိုင်ပြရမယ်ဟာကြီးကိုဘလို့လုံစွန်လုံးလို့မှမရဘူးစွန်လုံးရမယ်ဝါလီဖြောင်းမြောင်းကိုလည်းအိမ်သာချင်းသွားရင်နှမျောเสียအဲ့တော့ကိုလှုပ်တဲ့အလုပ်ကိုနေတဲ့နေရာနေပြီးတော့ကိုမြင်နိုင်တဲ့လောက်ဖုံဖုံကတော့ကြည့်ခဲ့ပါလေအဲ့ဒါနဲ့ပဲဖုံဖုံကိုအာခုလို့ဒီလောက်လူငယ်လူရွယ်တွေအများကြီးကိုစီမံခန့်ခွဲတတ်တယ်ဒကာဒကမတွေအများကြီးကိုစီမံခန့်ခွဲတတ်တယ်လို့အဲ့လိုမျိုးများချီးမွမ်းမယ်ဆိုရင်အခုမှမဟုတ်ပါဘူးငယ်ကလေးကအဲ့ဒီဝါးစည်းတစည်းကိုကြည်ပြီးတော့ဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်ရှုံးမယ်မြတ်မယ်အဲကိုယ့်ဟာကိုယ်တွက်ဘယ်အရှုံးခံတော့မှာတော့အဲ့ဒါလိုပဲကိုယ့်ဘဝကိုလည်းကိုယ်စီမံခန့်ခွဲတတ်လာတယ်ဘယ်ချိန်ဘာလုပ်မယ်ဘယ်ချိန်ဘာလုပ်မယ်ဘယ်ချိန်ဘာလုပ်မယ်ကိုယ့်အဖွဲ့အစည်းကိုလည်းကိုယ်စီမံခန့်ခွဲတတ်လာတယ်အဲ့ဒီအလုပ်ကိုစိတ်ပါလက်ပါလုပ်ခဲ့ပြီးတော့အဲ့ဒါလိုအထိစီမံခန့်ခွဲမှုပညာတွေအလုပ်တိုင်းမှာရှိပါလားနေရာတိုင်းမှာလားရှိပါလားလို့သိပြီးတော့ကိုယ့်ဘဝကိုအချိန်နဲ့အလုပ်တွေကိုစီမံခန့်ခွဲခဲ့တာအဲ့ဒါကြောင့်မို့ဘဝကိုဖြောင်းလာတယ်လို့ဖုံဖုံကတော့ယုံကြည်တယ်လက်ခံတယ်အဲ့ဒီအချက်ကလေးကလည်းဖုံဖုံဘဝဖြောင်းတဲ့ဖြောင်းအောင်ဘဝမှာတစည်းတစောင်းအနေနဲ့သူပါဝင်ပြီးကူညီတာဖြစ်လို့ဒီအတီလေးများရကြရင်ကိုယ့်ရဲ့တနေ့တာကိုစီမံခန့်ခွဲပါကိုယ့်ဘဝကိုစီမံခန့်ခွဲပါကိုယ့်မိသားစုလုပ်ငန်းတွေကိုစီမံခန့်ခွဲပါစူးစမ်းကြည့်ရင်ဖြစ်ပါတယ်ဖြစ်ပါတယ်အဲ့ဒါဘဝဖြောင်းချောင်းပါဒီတိုင်းသိဒီတိုင်းနေဒီတိုင်းကျင့်ဒီလိုစီမံခန့်ခွဲတတ်ပြီးတော့ဘဝဖြောင်းတဲ့ဖြောင်းလူရခီးကိုရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း